UK Match TV ရဲ့ Facebook နဲ့ YouTube channel ကနေကြိုဆိုပါရစေ။ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ချိန်နဲ့မှာပဲဆဗီယာကိုအငှားသွားကစားတဲ့ Manchester United အသင်းရဲ့တိုက်စစ်မှုအန်တရီမာရှယ်က Premier League ကိုပြန်လာတော့မှာဖြစ်ပါတယ်။ဆဗီယာကသူ့ကိုအပီးသက်ဝယ်ယူလို့ခြင်းမရှိတဲ့အတွက်သူ့ကိုပြန်လဲဆင်လို့မှာဖြစ်လို့မာရှယ်ဟာ Eric Ten Hag အသင်းမှာပြန်လဲတွေ့ရအောင်မှာလည်းဖြစ်တယ်။ Manchester United အသင်းကတော့ Wolverhampton ကိုလည်းကစားမှာဒီဒူဗင်နက်ဘတ်စ်ကိုစောင့်ကြည့်နေစေဖြစ်တယ်။နီးပြားသစ်ဖြစ်တဲ့ Eric Ten Hag ကဒါကွင်းလယ်ပိုင်းကိုအားဖြည့်ချင်နေတယ်။ဒါပေမဲ့ပြောင်းရွှေ့ကြီးလည်းအများကြီးသုံးဖို့ခန့်နေတဲ့အတွက်ဒါအပြောင်းရွှေ့အားဖြင့်အနည်းငယ်ဈေးသက်သာနိုင်တဲ့ Wolf ကကွင်းလယ်လူ Ruben Neves ကိုစိတ်ဝင်စားနေတာဖြစ်တယ် Wolverhampton ကတော့သူတို့ရဲ့ကွင်းလယ်ကစားသမားကိုပေါင်40ထိဈေးသက်မှတ်ထားတယ် United အနေနဲ့အခုလောလောဆယ်မှာ ISK နောက်ခံလူဒီ Lisandro Martinez နဲ့ညာနောက်ခံလူ Timber တို့နှစ်ယောက်ကိုလည်းခေါ်ယူနိုင်ဖို့ကြိုးပမ်းနေစေဖြစ်တယ်ဒါ Manchester United ကဒီဘက်နောက်ပိုင်းမှာ IS ကစားသမားတွေကိုတောက်လျှောက်လိုက်နေသလိုနီးပြဖြစ်သူကလည်းဒါသူတို့အသင်းတော်လိုအပ်တဲ့ကစားသမားတွေအတွက်ဒါအမြန်ဆုံးခေါ်ယူနိုင်ဖို့နဲ့သူတို့အသင်းရဲ့ပထမဆုံးခေါ်ယူမှုဖြစ်လာနိုင်မဲ့အပြောင်းရွှေ့တွေကိုစတင်ဆွေးနွေးနေပြီလို့ဆိုပါတယ် Manchester United ကလည်း Villarreal ရဲ့နောက်ခံလူ Pau Torres ကိုခေါ်ယူမှုကအခြေအနေကောင်းနေတယ်အေဂျင့်ဖြစ်သူကိုဒါသူတို့ဘက်ကဒီစိတ်ဝင်စားကြောင်းအတီးပြူထားလို့ United ရော Spurs အသင်းရောကယူရိုတန်း90စီနဲ့ကန်လန်ထားကြတယ် Pau Torres က Manchester United ကိုပိုပြောင်းချင်ပြီးတော့ဒါ Eric Ten Hag ရဲ့ပထမဆုံးခေါ်ယူမဲ့နောက်ခံလူဖြစ်လာနိုင်လို့ဆွေးနွေးမှုတွေအရရပ်ပိုင်းအတွက်မှာ Pau Torres ရဲ့ agent ကလန်ဒန်ကိုလာပြီးတော့အပြောင်းအရွှေ့အတွက်ဆက်ပြီးဆွေးနွေးမယ်လို့ဆိုထားပါတယ် Bayern Munich အသင်းက Manchester United ရဲ့တိုက်စစ်မှု Marcus Rashford ကို target ထားလာတယ် Serge Gnabry အသင်းကထွက်ခွာဖို့နှိမ့်ဆက်နေတဲ့ Jadon Rashford ကိုလိုချင်တယ် Rashford ကိုယ်တိုင်ကနီးပြားသည့် Eric Ten Hag နဲ့အရင်ဆွေးနွေးပြီးမှသူ့ရဲ့အနာဂတ်ကိုဆုံးဖြတ်မယ်လို့ဆိုထားပေမဲ့ Bayern Munich အသင်းကတော့လက်ရှိမှာသူ့ကိုခေါ်ယူနိုင်မဲ့အရေးအရှိန်ဟိုမြင့်ကြိုးပမ်းလည်းရှိတယ် Manchester United အသင်းရဲ့နီးပြား Eric Ten Hag ကသူ့ရဲ့ IS ကစားသမားဟောင်းဖြစ်တဲ့ Dundee Van de Beek နဲ့ပြန်လည်လက်တွဲတော့မှာဖြစ်တယ် Van de Beek ကိုသူသဘောကျတယ် IS မှာတဲ့ကအဓိကအားကိုးရတဲ့ကစားသမားတစ်ယောက်ဖြစ်တဲ့အတွက် Dundee Van de Beek ကိုသူလိုချင်ပြီးတော့သူ့အသင်းမှာပြန်လည်တွေ့မှာဖြစ်တယ်ဆိုတော့လက်လုံးမှာ Everton ကိုအငှားကစားနေတဲ့ Dundee ဟာ IS အသင်းမှာနီးပြဟောင်းဖြစ်တဲ့ဒါ Eric Ten Hag နဲ့ United မှာပြန်ပြီးတော့လက်တွဲကွင်းရမှာဖြစ်တယ် Manchester United ဘက်ကလက်ရှိမှာ Sevilla ကပြန်လာတော့မဲ့ Anthony Martial နဲ့ပတ်သက်လို့ဆုံးဖြတ်ချက်ချဖို့ရှိသလိုတစ်ချိန်တည်းမှာပဲ Edinson Cavani ထွက်သွားတဲ့အတွက်တိုက်စစ်ပိုင်းအတွက်လည်းအားဖြစ်ရအောင်မယ်လို့ဆိုထားပါတယ်လက်ရှိမှာတော့ United အသင်းဘက်ကတိုက်စစ်ပိုင်းဖြစ်မှုတွေကိုလိုက်လံကြည့်နေတဲ့အချိန်မှာဒါ Benfica တိုက်စစ်မှုဟာသူတို့လိုချင်တဲ့တိုက်စစ်မှုဖြစ်ပေမဲ့ Napoli ရဲ့ Victor Osimhen ကလည်း Manchester United ရဲ့ radar ထဲမှာပါတယ်လို့ဆိုတဲ့ဒါရီကစိတ်ဝင်စားစရာနောက်ဆုံးရအကစားစင်ပါအလုံးကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမြည်